chain ko sin da ya din ni tin ma ne no no tha de kha ma ta khu khu a lou sin pye lo tin ga aw myin twa da la da so naw ni ma ta khu khu lou lo a sin ma pye de ni ma tin ga cha chong de tu phit twa bi da din ni ma tin ga phyaung mae taw tu ba lo le nga kaung kaung ni de naw ni cha do ha nga twei da ne ne le ma kaung a lo nga a phit shi ya tu pya phit twa bi da din ni tin ya phyaung mae chin chano ya phyaung mae chin chano ya aw myin chin a sin man ga ကားတိုင်းပေါ်မှာပေးဆက်ခဲ့တဲ့ယေရှုကြောင့်သင်ဟာအောင်မြင်တော်သူဖြစ်တယ်ဟာလေလုယာဟာလေလုယာယေရှုကြောင့်ကျွန်တော်တို့ကအောင်မြင်တော်သူတွေဖြစ်တယ်ဒါကြောင့်တစ်ခါလေသင်ရဲ့မြင်ရတဲ့ခန္ဓာမြင်ရတဲ့အပြင်ပိုင်းတွေကဝမ်းနေတဲ့ချိန်ရှိတတ်တယ်ဆာလန်ဆရာကြီးက तू စိတ်အားငယ်စရာကြုံရတဲ့ချိန်ယံသူတွေနဲ့ကြုံရတဲ့ချိန်မှာအိုးငါဝိညာဉ်ထာဝရဘုရားကိုချီးမွမ်းပါထာဝရဖေဟာကိုပဲမျှော်လင့်ပါဘာလို့ဝမ်းနေနေတယ်လဲလို့ပြောပါတယ်တဲ့ရဲ့စစ်မှန်တော့အောင်မြင်ခြင်းကတဲ့အထဲမှာရှိတာဖြစ်တယ်။ကိုရောဖေရားကိုပဲကျွန်တော်တို့ပြန်လည်ပြီးတော့ကြီးမွန်ကိုးကွယ်ဖို့ရန်အတွက်ရွေးချယ်ကြရအောင်။ Oh now we in Coro a chi mwa chi nya la di a cha အိမ်မပန်းနိုင်ဆိုတာရှိပါတယ်။အာငယ်လေးတို့ဒီပန်းနိုင်ကိုမရောက်မချင်းငယ်လေးဖြစ်ချင်တဲ့ပန်းနိုင်ကိုငယ်လေးရောက်အောင်သွားပါတယ်။အချိန်တန်တော့ရောက်သွားပါတယ်။ဒါပေမဲ့အမှငယ်လေးတရှိနားလက်လိုက်တာပန်းနိုင်ဆိုတာရောက်တယ်ဘယ်သာဖျားမပေါဘူးဆိုရင်ဒီလိုမျိုးအရာတွေကတခုမှမြဲမှာမဟုတ်ပါဘူး။ငယ်လေးအဲ့ဒါကိုတရှိနားလက်လိုက်ပါတယ်။ဖုန်းကအမြဲတမ်းပါတယ်နှုတ်ကပတ်တော်ကအသက်ဖြစ်တယ်နှုတ်ကပတ်တော်ဟာကျမတို့အတွက်ခိုလုံရာဖြစ်တယ်ကျမစီမှာဘိန်းစား80ရှိတယ်အဲ့ဒီ80ကိုကျမအမျိုးသမီးတယောက်အနေနဲ့ဘယ်လိုထိန်းလဲလွယ်ပါတယ်သူတို့ရဲ့မာကျောနေတဲ့နှလုံးသားတွေကိုဒါလေးနဲ့ပေးလိုက်တယ်ဒါလေးနဲ့ပေးလိုက်တဲ့အခါစိုးသွမ်းနေတဲ့ကြားတွေဟာသိုးကလေးဖြစ်လာတယ်ဆိုတော့ဒီအမှုကဖယားသခင်ပဲတက်နိုင်လေဆိုတော့ကပ္ပဆေးပညာရမူရဆေးဝါသမားကဆေးဘတော်မှမပြတ်ဘူးလို့ပြောတယ်ဒါပေမဲ့ပြတ်တာတခုကသခင်ယေရှုခရစ်တော်ဘုရားရဲ့နှုတ်ကပတ်တော်တရားနဲ့ထိလို့ရတော့သွားပြီကိုဖွင့်ရတော်လကောင်းတင်းရဲ့နှလုံးသားကိုဖွင့်ရတော်လကောင်းယေရှုလို့ကျွန်တော်ဖိတ်ခေါ်ရအောင်လူနေနေမဖြစ်နိုင်မတန်နိုင်တဲ့အရာတွေယေရှုဘုရားရဲ့မျက်မှောက်မှာဝိညာဉ်ကိုနဲ့ဖြစ်တည်လို့နဲ့မဖြစ်နိုင်တော့ရမရှိYeshua, I tell you
Luke
Lord.